မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအမီပါ ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်မြစ်ကျနားမြို့အဝင်ဗလာမင်းထင်တံတားမှာရှိတဲ့စုပေါင်းဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ပါတယ်။ခရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြစ်ဒဏ်ချမှတ်ထားတဲ့လွိုက်ကော်တက်ကတို့ပါမောက်ခချုပ်အပါအဝင်9ယောက်ကိုလွတ်ငြိမ်းခွင့်ပေးလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်အမ်းမြို့ကိုစစ်ကူလာတဲ့စစ်ရေရင်ကဘာလို့လှည့်ပြန်သွားတာလဲ။မြစ်ကျနားမြို့ရန်ပူရက်ကွက်မှာမူးယစ်ဆေးဝါးသုံးဆွဲမှုတွေကနေနောက်ဆက်တွဲဘလို့အကျိုးဆက်တွေဖြစ်နေပါသလဲ။ကချင်ပြည်ဖကန့်ဒေတာတမခန့်ရွာကစစ်ကြောင့်ပျက်စီးသွားတဲ့ပြည်သူတွေရဲ့အိမ်တွေအတွက်ဘယ်လိုမျိုးစီစဉ်ပေးနေကြသလဲဆိုတာနဲ့မကြခင်ကျောင်းတွေဖွင့်ကြရင်စစ်တံခံနေရတဲ့မွန်ပြည်နယ်ကစစ်ဆောင်ကလေး 9,000 လောက်ကျောင်းတက်ခွင့်ရကြပါမလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမောခရိုင်မိုးမောင်းနဲ့မန်စီမြို့မှာမြို့တွင်းတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီး KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းနေရာတွေကိုဒီကနေ့ထိန်းချုပ်ထားနိုင်ပြီလို့ KIA စစ်မြေပြင်တည်ရင်မြစ်ကပြောပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့တပ်စခန်းတချို့ကိုဆက်သိမ်းပိုက်နိုင်ဖို့ကြံရှိနေသေးတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲလည်းဖြစ်ပွားနေဆဲဖြစ်ပါတယ်။မိုးမောင်းမြို့တွင်းတိုက်ပွဲမှာကချင်လူလာရဲတပ်မတော် KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းရပ်ကွက်ထဲမှာနေရာယူတပ်ချထားတဲ့စစ်ကောင်စီတပ်သားတွေကိုမေလ10ရက်နေ့ကလေးကရှင်းလင်းတိုက်ခိုက်နိုင်ခဲ့ပါတယ်။တိုင်မဲ့မြို့တွင်ဖြစ်တဲ့ခမာရ430တိုက်ရင်မှာစစ်ကောင်စီတပ်သားတွေကြံရှိနေသေးတာကြောင့်တိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တယ်လို့ KIA ရှစ်တိုင်းရင်းမြစ်တအူက KNG ကိုပြောပါတယ်။ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြစ်ဒဏ်ချမှတ်ထားတဲ့လွိုက်ကော်တက်ကတူပါမောက်ခချုပ်ဒူပါမောက်ခချုပ်အပါအဝင်ဝန်ထမ်း9ယောက်ကိုမေလ10ရက်နေ့မှာပြစ်ဒဏ်လွတ်ငြိမ်းခွင့်ပြုလိုက်တယ်လို့ IEC ရဲ့အထွေထွေအတွင်းရေးမှူးခုပလူးရဲကကနရဝတီ Time ကိုပြောပါတယ်လွတ်ငြိမ်းခွင့်နဲ့ကြီးကျက်စစ်ဆေးရေးဘုတ်အဖွဲ့ရဲ့တင်ပြမှုအရာနဲ့လူသားချင်းစာနာထောက်ထားမှုကိုဥတည်ပြီးကရနီပြည်ဂျာကာလာတရားစီရင်ရေးဥပဒေပုံမှန်30နှစ်အရာပြန်လည်လွတ်မြောက်ခွင့်ပေးလိုက်တာဖြစ်တယ်လို့ဆိုပါတယ်ဝန်ထမ်း9ယောက်ဖြစ်တဲ့ပါမောက်ခချုပ်ဦးအောင်ခင်မြင့်ဒူပါမောက်ခချုပ်ဒေါ်တီရာနဲ့ကျန်တဲ့ဝန်ထမ်းတွေဖြစ်ကြတဲ့ဒေါ်လာလေးမြင့်ဒေါ်ရရင်နိုင်ဒေါ်မုံမုံထွန်းတို့ကိုမတရားအသင်အပ်ဥပဒေပုံမှန်ဆက်ခွန်တင်တဲ့အမှုဖွင့်အရေးယူခဲ့တာဖြစ်ပြီးလက်ရှိမှာတော့နေရက်ကိုပြန်လည်ပို့ဆောင်လိုက်ပြီဖြစ်တယ်လို့ဆိုကြပါတယ်တီလင်းလုံးစစ်စင်ရေးတိုက်ပွဲထဲမှာတော့လွိုက်ကော်တက်ကတူမှာပိတ်မိနေတဲ့နန်းစီဒီယန်ဝန်ထမ်းတွေနဲ့တက္ကသိုလ်ပါမောက်ခချုပ်အပါအဝင်204ယောက်ကိုတော်လိုင်းရေးတပ်ဖွဲ့တွေကကယ်ထုတ်ခဲ့ပြီးထိန်းသိမ်းခဲ့တာပဲဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နဲ့တောင်ကြီးမြို့ကိုပြေးဆွဲနေတဲ့လိုင်းကားတွေကိုစစ်ကောင်စီကိတ်ဆောင်စစ်သားတွေရဲတွေကငွေကြေးအတင်းအကျပ်တောင်းခံနေတယ်လို့ဒေသခံတွေကရှမ်းတန်တော်စင့်ကိုပြောပါတယ်တိလေလုံးစစ်စင်ရေးစားတဲ့နောက်ပိုင်းပင်လောင်းတောင်ကြီးလမ်းမတကျောကိုစစ်ကောင်စီလျှောက်ခံတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်စေးရေးဂိတ်တွေတိုးထောင်လာပြီးခရီးသွားပြည်သူတွေကုန်တင်ကားတွေကိုငွေအတင်းအကျပ်တောင်းယူလာနေတာလို့ကားဆရာတွေကပြောပါတယ်ပင်လောင်းတောင်ကြီးလမ်းမပေါ်မှာနေဆုံဂိတ်3ခုရှိပြီးကားတစီကြက်ငွေတောင်းကနေတသိန်းအထိပေးဆောင်နေရတာပါအဲ့လိုစစ်ကောင်စီတပ်တွေကငွေကြေးအဆမတန်တောင်းခံနေမှုတွေဟာကာတမားတွေအတွက်အခက်ခဲကြုံတွေ့လာနေတဲ့အတွက်လက်ရှိဒေတာအတွင်းလိုင်းကားမပြေးဆွဲနိုင်တော့ပဲရပ်နားထားရတဲ့အနေအထားအထိဖြစ်လာနေတယ်လို့လည်းပြောပါတယ်ရခိုင်ပြည်အတွင်းကနေရဲစွန့်ခွာတိမ်းရှောင်နေကြရတဲ့သူတွေနှွေရတီရေရှားပါမှုကြောင့်မတန့်ရှင်းတဲ့ရေကိုသုံးဆွဲနေရလို့နောက်ဆက်တွဲအဖြစ်ယောဂဗယထူပြောနိုင်ခြင်းရှိကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကထုတ်ပြန်ပါတယ် UNOCHA အနေနဲ့ရခိုင်မှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးဖို့အခက်အခဲရှိနေပေမဲ့လည်းတောက်သုံးရဲ့အကူအညီပေးနိုင်ဖို့ကြိုးပမ်းနေကြောင်းမေလ6ရက်နေ့ကထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်
ခိုင်ပြီးအတွင်းကစစ်ပေးဆောင်တွေဟာမတန့်ရှင်းတဲ့ရေကိုတောက်တုံးနေရလို့ဝမ်ပြဝမ်လျှော်ဖြစ်ပြီးဆေးဝါးပြက်လက်မှုကြောင့်အသက်သေဆုံးမှုတွေအထိရှိနေကြတယ်လို့ပုံနှံကျုံမြို့နယ်အထက်မြက်လယ်စစ်ပေးဆောင်စခန်းတာဝန်ခံဦးအောင်မြင့်ကပြောပါရယ်ပြီးခဲ့တဲ့ဧပြီလတည်းမှာတော့အထက်မြက်လယ်စစ်ပေးဆောင်စခန်းကစစ်ပေးဆောင်၃ရောက်ဟာမတန့်ရှင်းတဲ့ရေကိုတုံးဆွဲမိရာကနေဝမ်ပြဝမ
ဒီကနေ့ကတော့ဒီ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 နေ့ကတော့
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလော်တွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်အမ်းမြို့ကိုစစ်ကူပို့ဆောင်ပို့လာတဲ့စစ်နေဗီတစီးနဲ့ဇက်ရည်ရင်နှစီးဟာအာရခတပ်တော်အေအေကနေပိတ်ဆို့တိုက်ခိုက်မှာကိုစိုးရိမ်ပြီးကမ်းမကတ်နိုင်ပဲနောက်လှည့်ပြန်သွားခဲ့ရပါတယ်။နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။အဲဒီစစ်ရည်ရင်တွေဟာကျောက်ဖြူမျိုးတောင်မော်ကြီးရေတဲ့စခန်းဖက်ကနေမြေကြောင်အတိုင်းတက်လာတာဖြစ်တယ်လို့သိရပါတယ်။တန်စစ်မြေအတွင်းမှာရောက်ရှိနေတာဟာ200လောက်ရှိနေပြီဖြစ်ပြီးအန်းကိုအင်အားဖြည့်ဖို့အတွက်လာရောက်တာဖြစ်နိုင်တယ်လို့ကျောက်ဖြူဒေသခံတယောက်ကလည်းပြောပါတယ်။ရင်းသူစီကရင်တန်စစ်မြေကိုစုံနေတက်လာတော့သူကတောင်မော်ကြီးရေတဲ့စခန်းဖက်ကတက်လာတာဆိုင်ပါ။လဲနေအန်အောလူအန်အောတို့ပါပါရဲ့ခါမခဲတို့ဇာလာပါလေတို့ခခဲလေအတိတ်ကြတော့အနောက်ကိုကတ်လို့မရရင်တော့မသိရပါ။မိခါကလေးတို့ရင်းမှာလဲလဲငေတိနဲ့တို့လှမ်းပြီးပိုက်တယ်လို့တို့ပြောပါ။ဟုတ်ပါ။ကိုဘကကန်းတတ်တော်ရင်းနေမြတစ်ခုကျော်လာအတိုင်းတဲ့အလွာကျော်လာကတော့တို့ရင်းတော့မှပွေးလေးဆဲလို့နိုင်အနေတော်တို့ရှိပါ။နှစ်ဘက်ဖြည်းဖြည်းမို့အခုကတော့လူလူစီတို့ကန်းတတ်နေနေကတော့တို့မချိုသိ။တို့လာရင်လဲကြီးရတန်တော်နေရာမှာတော့ကိုဘကတို့လောက်ပြီးတို့ကတော့ရမှာပါ။အမျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအာရခတတော်အေအေကလေးဘက်လေးတန်ဝန်းရံပိုက်ဆိုထားတဲ့အတွက်ကြောင့်စစ်ကူနဲ့ရဲခါတွေကိုကုန်းလန့်ကပို့ဆောင်လို့မရတော့တဲ့အတွက်ရေချောင်းကနေအခုလိုပို့ဆောင်ဖို့ကြိုးစားလာတာဖြစ်ပါတယ်။ဒါပေမဲ့လည်းရေလန်းကအင်အားဖြစ်တင်းရင်တောင်မြေချောင်းတွေဟာကျင်းမြောင်တဲ့အတွက်ကြောင့်အေအေကတိုက်ခိုက်လာမှာကိုစိုးရိမ်တဲ့အတွက်ကဲမကတ်နိုင်ပဲပြန်လေဆုတ်ခွာသွားတာဖြစ်တယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။စစ်ကောင်စီရဲ့ဇက်ရည်ရင်တွေနဲ့စစ်နေပြည်တွေဟာလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေရှိနေတာကြောင့်ဆက်လီသမားတွေငါးဖက်လုပ်ငန်းလုပ်ကိုင်သူတွေပစွန်တိုင်းလုပ်ကိုင်သူတွေစိုးရင်ထိန်လန့်မှုတွေကြောင့်ပင်လယ်မထွက်နိုင်ပဲနေရပြန်သွားကြရတယ်လို့ကြောက်ဖြူမျိုးကငါးဖက်သမားတယောက်ကလည်းပြောပါတယ်ရခိုင်မှာစီရေးအရအရေးအပါဆုံးဖြစ်တဲ့စကခ19တိရှိရာအမ်းမျိုးကိုရခိုင်တတော်အေအေကပိတ်ဆို့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဟာမလုတာမယွန်းတာတဲ့အနေအထားနဲ့ပြင်မိနေကြတာဖြစ်တယ်လို့လဲအမျိုးကစီရေးဆောင်ကြည့်သူတွေကပြောဆိုကြပါရဲ့ရှင်။ကချင်ပြည်မြစ်ကျနာမြို့ရံပူရက်ကွက်မှာမူရဲ့ဆေးဝါးရောင်းဝယ်သုံးဆွဲသူတွေဟာအကြမ်းဖက်မှုတွေကိုပါလှုပ်လာတယ်လို့ရက်ကွက်နေပြည်သူတွေကပြောပါရယ်ကချင်သတင်းဌာနကအခုမတွေ့ကအသေးစိတ်သတင်းပေးပို့ထားပါရယ်။မူရဲ့ဆေးဝါးရောင်းဝယ်သုံးဆွဲတဲ့သူတွေဟာမူရဲ့ဆေးဝါးကိုရက်ကွက်အတွင်းလက်မလန်ကြားပါမှကြံပေါ်ပေါ်တင်တင်ရောင်းဝယ်သုံးဆွဲနေတာပဲဖြစ်ပါရယ်။မွေးစီဝန်နေနေရင်မှာတတက်ကြွကြွပါဝင်တဲ့ဥပေါ့ဆခေါ်ရက်ကလူကြီးတူဦးကိုလည်းဖေဖော်ဝါရီလမှာမျက်စိတစ်ဖက်ကွယ်သွားတဲ့အထိမွေးစီသမားတွေကအချမ်းဖက်ရိုင်းနှက်ခဲ့တယ်လို့ရံပူရက်ကနေအမျိုးသမီးတူဦးကအခုလိုပြောပါတယ်။ရက်ကလူကြီးဥပေါ့ဆဆိုလို့ရှိရင်ကွာအဲပူသမားတွေအဲ့လိုမျိုးပေါ့သူတို့ကြီးမလာဘူးအတွက်ပါအဲ့ဒီဥပေါ့ဆကိုလည်းတတက်ကြွကြွနဲ့ပါဝင်တယ်သူ့အဲ့လိုမျိုးတွေပါဝင်လို့မတင်တယ်လို့ဆိုပြီးတော့ပူသမား၄ယောက်ကဝိုင်းပြီးတော့တက်ဖို့ပြီးပါရင်လည်းသူ့နဲ့ရိုက်သွားတာမျက်စိတောင်ကွယ်သွားတယ်မောင်လေးအခုကုလို့မရဘူး။အခုလိုရံပူရက်ကမှာမူရဲ့စီဝါတွေကိုပေါ်ပေါ်တင်တင်ရောင်းဝယ်သုံးဆွဲနေတာဟာဆိုရင်နှစ်နှစ်ဝန်းကျင်ရှိလာပြီဖြစ်တယ်လို့လည်းဒေသခံတွေကဆိုပါတယ်။မူရဲ့စီဝါရောင်းဝယ်သုံးဆွဲတဲ့သူဟာပေးဆက်သူလူမှုကင်ဆယ်ရေးလမ်းကြားတဲ့တင်မှာရှိတဲ့ဂုံးတသားနဲ့ခင်မာတိရီလမ်းတွင်24ကျမနေတိုင်းမနက်9နာရီလောက်ကနေည12နာရီဝန်းကျင်လောက်ထိရှိနေတတ်တယ်လို့ဆိုပါတယ်။ဒါအပြင်ရက်ကွက်နေပြည်သူတွေအပြင်ရက်ကွက်ထဲဝင်လာသူတိုင်းကိုမူရဲ့စီဝါဝယ်ယူဖို့ဖြန်ရောင်းသွေးဆောင်မှုတွေကိုပေါ်ပေါ်တင်တင်လှုပ်ဆောင်တယ်လို့တဖက်မှာလည်းလူမင်ကွန်းရှိတွေမှာပဲမူရစီဝါသုံးဆွဲနေကြတယ်လို့ရံမူရက်ကွက်နေမျိုးတမီးကအခုလိုဆက်ပြောပါရတယ်။အဲအဲ့မှာသူကလေဘောင်းကြီးချုပ်ဘောင်းကြီးချုပ်ပြီးမှအဲ့လိုကြဲအင်္ဂါတွေမှာကူးရမောင်ကြီးအမတော်ကအမီနေရတယ်ကိုရင်းမောင်ကြီးနေပြင်မလားအဆင်မပြေဘူးကွာတော်တော်ကြီးကြီးပဲအဲ့လိုမျိုးကြီးအမီးတမီးကြီးလေးရှိပါအမျိုးသားအချင်းချင်းတောင်မှအဆင်မပြေဘူးကွာဒါကြီးနေတာနော်မူရစီဝါရောင်းဝယ်သုံးဆွဲတဲ့သူတွေကိုရက်ကွက်တွင်ခုလိုလိုရမျိုးမလုပ်ဖို့ကောင်းကောင်းမွန်မွန်ပြောဆိုပေမဲ့လည်း
နားမထောင်တဲ့အပြင်ရပ်ကွက်နေပြည်သူတွေကိုပါရံဖြူလာတယ်လို့သိရပါတယ်။ဒီမွေးရေးစေဝါကိစ္စနဲ့ပတ်သက်ပြီးရစခန်းကိုတန်တန်းခဲ့ပေမဲ့တိတိယယောက်အရေးယူပေးတာမရှိဘူးလို့ရပ်ကွက်နေပြည်သူတွေကပြောပါတယ်။လက်ရှိမှာတော့ရံဘူရပ်ကွက်ပြည်သူတွေကပဲမွေးစေဝါရောင်းဝယ်သုံးဆွဲတဲ့သူတွေကိုမောင်းထုတ်တာတွေလို့ဆောင်နေလို့ပြောပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းကချင်ပြည်နယ်အနက်မှာလည်းလောင်ကစားရုံတွေအပြင်မွေးရေးစေဝါရောင်းဝယ်သုံးဆွဲမှုတွေများလာတဲ့အတူကိုဆူလူနယ်တွေလည်းများပြားလာတာပဲဖြစ်ပါတယ်။ဖကံမြို့နယ်ဟောင်ပါကျေးရွာအုပ်စုတမခံရွာကနေအိမ်မီးလောင်ဆုံးရှုံးသွားတဲ့ဒေသခံတွေကိုကချင်လွတ်လပ်ရေးအဖွဲ့ KIO ကအိမ်ထောင်စုတစုအတွက်ငွေကျပ်30ချီထောက်ပံ့ပေးတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကျနသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။ KIO နဲ့ရဲရွာအဖွဲ့ကပေါင်းပြီးမီးလောင်ကြားတဲ့နေလေယောင်ကိုရင်အတွက်တအိမ်ကိုငွေကျပ်30ချီထောက်ပံ့ချေးပေးရဖြစ်တယ်လို့တမခံကျေးရွာဒေသခံအမျိုးသားတူကပြောပါတယ်။နေဆုံးရှုံးခဲ့ရတဲ့ဒေသခံတွေဟာမီးလောင်ပျက်စီးသွားတဲ့အိမ်ခြံဝင်းတွေမှာရှလင်းရဲလုပ်ပြီးတော့နေအိမ်တွေဆောင်နေကြတယ်လို့မိုးကတိတ်ထိုးပြီးနေကြရတဲ့သူတွေလည်းရှိရလို့ဆိုပါရယ်မေလ9ရက်နေ့ကစပြီးကန်အိုကနေမီးလောင်ဆုံးရှုံးသွားတဲ့ဒေသခံတွေကိုထောက်ပံ့ချေတွေထုတ်ပေးနေတာဖြစ်တယ်လို့နောက်ထပ်ဒေသခံသူကလည်းပြောပါရယ်ချားပင်တမကန်ကျေးရွာကမိဝေတင်အိမ်တွေကိုမေလ9ရက်နေ့ကနေ17ရက်နေ့နောက်ဆုံးချပြီးထောက်ပံ့ချေပေးမယ်လို့တမကန်တွေဦးတော်လိုင်းရဲ့အလူမှုကွင်းရဲ့စာမျက်နှာမှာရေးသားမျှဝေထားတာကိုလည်းတွေ့ရပါတယ်။တမကန်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုပြီးခဲ့တဲ့ February 26ရက်နေ့ကကန်အီပူပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ပြီးတိုက်ပွဲပြင်းထန်ခဲ့တဲ့နောက်မတ်လ4ရက်နေ့မှာစစ်ကောင်စီကတမကန်ကျေးရွာကနေအိမ်တွေကိုမီးရှို့ခဲ့တာဖြစ်ပြီးတော့နေအိမ်400လောက်မီးလောင်သွားတာဖြစ်ပါတယ်။အဲဒီနောက်တိုက်ပွဲစရဲကြော်အကြမှာတော့တမကန်ကျေးရွာကစစ်ကောင်စီရဲ့ခမရတစ်တစ်ကိုစကန်ကုန်းကို KNA ကတိုက်ခိုက်တင်ပြလိုက်ပြီးရွာကိုလည်းထိန်းချုပ်လိုက်တဲ့အပြင်နေမြေစိုးမှုမှုရယူချသလိုမတ်လ18ရက်နေ့ကနေကျေးရွာတွေကိုဝင်ခွင့်ပေးခဲ့တာဖြစ်ပါတယ်။ဇိုင်းမြစ်ဒေသတခြားမှာရှိတဲ့ចောင်းသားလူငယ်9000ကျော်ကလာမယ့်ပညာသင်နှစ်မှာចောင်းတက်နိုင်ဖို့ဘလို့အခက်ခဲတွေနဲ့ကြုံနေကြရတယ်လဲဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောင်ဝတင်ဆက်ထားပါတယ်။လာမယ့်ကျွန်းလ3ရက်နေ့မှာတနင်္ဂနွေလအတိုင်းအတာနဲ့အခြေခံပညာကျောင်းတွေအားလုံးဖွေးလေးမှာဖြစ်ပေမဲ့ရမ်းမြစ်ဒေသတစ်လျှောက်ကစစ်ပေးဆောင်ကျောင်းသား9000ကျော်ကကျောင်းတက်နိုင်ဖို့အခက်ခဲဖြစ်နေတယ်လို့စစ်ပေးဆောင်အရေးကူညီသူတွေကအဆိုပါတယ်။အဲဒီဒေသမှာရှိတဲ့ကျောင်းသားလူငယ်တွေကကျောင်းတက်နိုင်ဖို့အတွက်တက်ဆိုင်တဲ့မူလမှုအဖွဲ့အစည်းတွေ၊ကုမ္ပဏီတွေ၊ပုဂ္ဂလိကကကျောင်းတာဝန်ရှိသူတွေနဲ့ညနိုင်စာရွက်နေပေမဲ့လည်းအဆင်ပြေတာမရှိနေဘူးလို့စစ်ပဲရှောင်ကူညီသူတူကအခုလိုပြောပြလာပါတယ်။ကျောင်းကမကြခင်ဖွေးတော့မယ်။ဂျမ်းမြေဒေသတစ်လျှောက်ကကျောင်းနေကလေးတွေဘယ်မှာကျောင်းတက်ရမလဲဆိုတာအခုတိမသေးချာသေးဘူး။အစိုးရဘက်စီကောင်စီကတော့ရော်ပြန်ဖို့တိုက်တွန်းနေပေမဲ့ကျွန်တော်တို့လောလောဆယ်ရော်ပြန်ဖို့ကမဖြစ်နိုင်သေးဘူး။အဲကြောင့်ကလေးတွေတတ်နိုင်ဖို့ကဒီလူမှုအဖွဲ့အစည်းတွေကြားကုမ္ပဏီတွေပုဂ္ဂလိကကျောင်းတွေကြားလိုက်ညှိနေတယ်ဗော။ဒါပေမဲ့ကျောင်းတွေများတော့တက်အစီမပြေကြီးတော့မဟုတ်ဘူးကျွန်တော်တို့စစ်ပေးဆောင်ကလေးတွေကျောင်းတက်ဖို့ကိစ္စကအရန်ကြီးမားတဲ့ပြဿနာပါစင်မြင့်ပြင်ပြေခဲတဲ့ဂျမ်းမြဖာအနီရမဝတီလမ်းတလျှောက်မှာရှိတဲ့ကော့တန်ကော့စောရွာပါဝင်ရွာပေါင်း10ရွာကျော်ကဒေသခံတွေအချိန်လပိုင်းကြာတိအထိစစ်ပေးဆောင်နေရပြီးတော့ကျောင်းသားကျောင်းသူပေါင်း9000ကျော်အထိပါဝင်နေပါတယ်စစ်ကောင်စီဘက်ကနေလာမယ့်ပညာသင်နှစ်အတွက်အဆိုပါဒေသမှာရှိတဲ့စာသင်ကျောင်းအလုံးကိုမဖြစ်ဖြစ်တဲ့နည်းနဲ့ဖွင့်လှစ်ဖို့လှောက်ဆောင်နေပေမဲ့ဘဲလို့ရာကိုတန်းဆောင်နေရတာကြောင့်ဒီနှစ်မှာကျောင်းသားလူငယ်တွေပညာသင်ယူနိုင်တဲ့အခွင့်အလမ်းတွေနှဲပါနိုင်တယ်လို့ကျောင်းသားမိဘတူကအခုလိုပြောပြလာပါတယ်ငွေတက်နိုင်တဲ့မိဘတွေကပညာသင်ဖို့လုံခြုံနေနေရမြို့ပေါ်ကိုထားကြတယ်တချို့မတက်နိုင်တဲ့မိဘတွေကြတော့ကလေးတွေကိုထိုင်းပို့လိုက်တာနဲ့အဲ့လိုရှိနေတယ်ဒီနှစ်ကကလေးအတွက်ပညာရေးများစွာထိခိုက်နိုင်တယ်လို့ကျွန်မမြင်တယ်။ပြီးခဲ့တဲ့2023-2024ပညာသင်နှစ်မှာတနင်္ဂနွေလောင်းကျောင်းသားပေါင်း9တန်းနဲ့အထက်ကျောင်းတက်နှုံပြန်လဲမြင့်တက်လာပေမဲ့လည်းလာမယ့်ပညာသင်နှစ်မှာကျောင်းတက်နှုံပြန်လဲရော့ကျနိုင်မယ်လို့ရမ်မြတ် Institute နိုင်ငံရေးသုတေသနရဲ့အစီရင်ခံစာမှာသုံးသပ်ဖော်ပြထားပါတယ်ရှင်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။